ဟိုစကိုကဆိုပြပူးလိမ့်မယ်ကျွန်တော်ဟိုအလွယ်ဆုံးနီးလားနီးလားအနေနဲ့ပြောမယ်ဆိုကျွန်တော်ဒီစကိုကဆိုတာဒီဘောလုံးမဲကျွန်တော်ကြည့်လိုက်လို့ရှင်တွေ့လိမ့်မယ်ဘယ်နှခုဘယ်နှခုလဲဆိုဥစားကျွန်တော်တို့ကစကိုကပေါ့နော်ဒီမှာကျွန်တော်တွေ့ပါလိမ့်မယ်ခုနကကျွန်တော်ရှင်းဆုံးပြောခဲ့တဲ့အာ desire state of evolution ကိုရှင်းခံပြောရင်သူက objective ပြင်ချတာပေါ့နော်ခုနကပြောခဲ့သလိုပဲ high level of customer satisfaction ဒါဒီအပြာနုနဲ့ဟာတွေအလုံးဒီ objective စီကျွန်တော်ဖြစ်ချင်တဲ့ demand ချက်ဒီအဲ့ဒီဟာဒီ team တွေ့ကျွန်တော်ဘာနဲ့တိုင်းလဲဆိုရင် percent internal customer satisfaction လို့ခေါ်တယ် HR ဝန်ထမ်းတွေနဲ့ HR နဲ့ပတ်သက်လို့ရှိရင် internal customer တွေ satisfaction ဘယ်လောက်ရှိတယ်လဲဆိုတော့ကျွန်တော်တို့တိုင်းမယ်နောက်ဘာနဲ့တိုင်းလဲဆိုရင် number of complaint received ပေါ့နော်ဒါကိုကျွန်တော်ပြန်ပြီးတော့တိုင်းတယ်ဒါက customer နဲ့ပတ်သက်ရင် finance နဲ့ပတ်သက်ရင်ကျွန်တော်က objective က seek efficiency to minimize cost ပေါ့နော်ပုံညာစီကိုကျွန်တော် short ချမယ်ဆိုတော့ခုတိုင်းမယ် KPI ကဒေါ်လာ cost per hire ဆိုတာဝန်ထမ်းတယောက်ချင်းခိုင်းတဲ့အခါမှာခန့်တဲ့အခါမှာကျွန်တော်တို့ဘယ်လောက်ထိသုံးနိုင်ရတာလဲဒေါ်လာ cost avoidance saving ဆိုတာကြတဲ့အခါကျကျွန်တော်တို့ဘယ်လောက်ထိကျွန်တော်တို့အိချဌာနကနေပြီးတော့ငွေကြေးဘယ်လောက်ထိ save လုပ်နိုင်လဲဆိုတဲ့အချက်တိုင်းကျွန်တော်တို့ဒီခုနပြောခဲ့တဲ့minimize cost space ကိုကျွန်တော်သွားပြီးတော့ objective ကိုသတ်ထင်တယ်လို့ကျွန်တော်တို့ပြောလို့ရဆိုလိုချင်တာကဒီချက်ကိုကြည့်လိုက်ရင်ဘာမြင်ရမလဲဆိုလို့ရှိရင်ဒီအပြာရင့်နေအလုံးကကျွန်တော်တို့ဒီခုနပြောခဲ့တဲ့ balance scope ကဲ sector league customer financial in the process ne people learning and growth ba no a tu tuk khu chin si ya ma di ma so lo shin one strategic objective a ra ga ba lo so yin maintain high level internal customer satisfaction twa de financial ma objective ne ko shi me in the process ma two objective shi me people learning and growth ma objective ne ko shi me objective tuk khu de ma kpi ne ko thar de objective ne ko ma kpi ne thong khu thar de so lo chan na ga chan lo wa a long di adika chan lo wa kpi ma ba wo chi kan te sin na le pyo yin ဒီထိဆုံးမှာကျွန်တော်ဒီ business strategy ရှိတယ် strategy ကိုအခြေခံပြီးတော့မှကျွန်တော်သွားခြင်းနဲ့ strategy အခြေခံသွားမဲ့ strategy အခြေခံပြီးတော့ကျွန်တော်ဒီ strategy objective တွေပြန်ပြီးတော့ map တွေပြန်ဆွဲတယ် map တွေကနေကျွန်တော်ပြန်ပြီးတော့ objective ပြန်ဆွဲထုတ်တယ်အဲ့ဒီ objective ကိုမှကျွန်တော်ပြန်ပြီးတော့ KPI တိုင်းတာအဲ့တော့ဆိုလိုချင်တာဝန်ထမ်းတယောက်ချင်းစီမှာ JD ရှိလားမရှိလဲဆိုတဲ့ကိစ္စဒီကျွန်တော်ရဲ့ model မှာကျွန်တော်ရဲ့ school of thoughts မှာအဲ့ဒါကိုထည့်ပြီးတော့စဉ်းစားအောင်ဘာလုပ်မလဲဆိုတဲ့ဥစ္စာဒီအားလုံးဒီ based on corporate strategy အခြေခံလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်နောက်ကျွန်တော်ခုနပြောပေါ့ performance score card တွေရှိမယ် dashboard တွေရှိမယ်ဒါတွေကိုကျွန်တော်အသုံးချတယ်အဲ့တော့ကျွန်တော်ရှေ့မှာမပြောခဲ့တာတခုရှိအဲ့ဒါဘာလဲဆိုတော့ KPI documentation ပေါ့ KPI နဲ့ပတ်သက်ရင်ကျွန်တော်တို့ data တွေကျွန်တော်ပြန်သိရအောင်မယ်ဘာတွေပါတယ်ခုနပြောခဲ့တဲ့အထက်မှာဒီမှာတွေ့ပါလိမ့်မယ် KPI documentation ဆို KPI တစ်ခုချင်းနဲ့ကျွန်တော်ပြန်ပြီးတော့သတ်မှတ်ရတယ်ဒီမှာတွေ့လိမ့်မယ် KPI documentation လုပ်တဲ့ချိန်မှာ KPI နဲ့ပတ်သက်တဲ့ service line တခုမှာဘာတွေပါလဲဆိုရင်မှတ်ထားပါတော့ KPI name ဘာ KPI လဲပေါ့နော်ဒီမှာဆိုရင်ခုနကျွန်တော်နာမည်ခုနနမူနာနဲ့ဆက်ပြောမယ်ဆိုရင် number of employee satisfaction ကျွန်တော်တို့ HR နဲ့ပတ်သက်ရင်တွေ့လိုက်မိလားဒီကျွန်တော်ရှေ့ဟာနဲ့ပြန်ချိန်ပြီးပြောတော့နော်ပြန်နေပြောတော့ပေါ့နော် customer satisfaction ကျွန်တော်လိုချင်တယ်လို့ကျွန်တော်တို့ပြောတယ်ဒီမှာဆိုတွေ့ပါလိမ့်မယ် 80% က 80% ဆိုတာဒီကျွန်တော်တို့ target KPI က percent internal customer satisfaction 80 ဆိုတာဒီကျွန်တော်တို့ရဲ့ target target ဒါကိုခြေခံပြီးပြောမယ်ဆိုရင်ကျွန်တော်ကပြောခဲ့တဲ့documentation လို့ရခြင်းမှာကျွန်တော်ဒီ satisfaction index ကိုကျွန်တော်တို့သတ်မှတ်တယ်အဲ့တော့အဲ့မှာကျွန်တော်ဘာပြန်လို့ရလဲလို့ပြောလို့ရှိရင်ဒါဒီ HR KPI ဒီမှာတွေ့လိမ့်မယ် 044 လို့တွေ့လိမ့်မယ်ကျွန်တော်ဘယ်နှခုသုံးလဲဆိုတော့ကျွန်တော်တို့ပုံတင်ပြောလို့မရအောင် recruitment KPI နေရှိမယ် training နဲ့ပတ်သက်တဲ့ KPI နေရှိမယ် competition benefit နဲ့ပတ်သက်တဲ့ KPI နေရှိမယ်ဒါကိုကျွန်တော်ပြန်ပြီးမှတ်ဖို့လိုတယ်ပြီးတော့ employee satisfaction index ဆိုဘာကိုပြောရလဲဆိုတဲ့ definition ပါဖို့လိုတယ် KPI တခုလို့ပြောလိုက်ပြီဆိုတဲ့ချိန်တိုင်းမှာအဲ့ KPI ဘာကိုပြောရလဲဆိုတာအကိပင်းကဘာလို့ဆူလို့ရလဲဆိုကိစ္စကိုပြင်ပြီးတော့ define လုပ်ပြထားဖို့လိုတယ်။နောက်သူနဲ့ပတ်သက်တဲ့ area ဘယ်နေ area လဲ။ဘာနဲ့ဆိုင်လဲလို့ပြောရင်သူဒီ HR နဲ့ဆိုင်တယ်။ balance score ရဲ့ password တွေဘယ်နဲ့သွားလဲဆိုရင် people learning and growth ကိုကျွန်တော်သွားတယ်လို့ပြောလို့ရတယ်။ပြီးတဲ့သူကဘယ်လိုတက်မလဲဆိုဥစားကျွန်တော် calculation လုပ်တဲ့ပုံစံကိုကျွန်တော်တို့ပါဖို့လိုတယ်။နောက် trend ပါဖို့လိုတယ်။ employee satisfaction index ကဘာလဲဆိုရင်အမြဲတမ်းကက်နေရမယ်။ increasing ဖြစ်နေရမယ်ပြောချင်တာကဒီ focus ကကြရတဲ့အခါကျကျွန်တော်တို့ခုနပြော objective number တွေကျွန်တော်ရှိမယ် company တစ်ခုချင်းမှာကျွန်တော် objective number ချင်းကျွန်တော်တို့မတူနိုင်ဘူးအဲ့တော့ဘယ် objective ကိုအခြေခံပြီးကျွန်တော်ဒီ KPI တက်မလဲဆိုတာကျွန်တော်တို့ပါတယ်အဲ့တော့ measurement focus ကိုခေါ်တယ်ကျွန်တော်ဘာကိုတိုင်းညင်တာလို့ satisfaction level ကိုကျွန်တော်တို့တိုင်းညင်တာ impact stage ကကြပါလဲဆိုလို့ရှင် employee satisfaction ကိုတိုင်းနေရွေးချက်ကကျွန်တော်တို့ခုနပြောခဲ့တဲ့ HR ကလွတ်ဆောင်ချက်တွေက final မှာရလာမှဥစ္စာကိုကျွန်တော်တို့တိုင်းညင်ချက်ချင်းလွတ်လို့ရတဲ့ဥစ္စာကိုကျွန်တော်တိုင်းညင်တာမဟုတ်ဘူး HR ကလွတ်ဆောင်ချက်တွေအများကြီးလုတ်ပြီးတော့မှကျလာမှာဖြစ်တဲ့ညအရောကျွန်တော်ကအောက်ကမ်းကိုတတ်မှတ်တယ်ဒါကြောင့်မို့သူက level ဒီ strategic level
နော်ဘာလို့လဲလို့ပြောရင် data profile ပြန်သတ်မှတ်ရတယ်အဲသတ်မှတ်တဲ့အချိန်မှာကျွန်တော် limitation တွေပြန်ထည့်ရတယ် तू ကဘာတော့ limitation ဆိုတာဘာလို့ဆိုဒီ data ကိုသတ်မှတ်တဲ့အခါမှာဒီအဲ့ဒီ data block တွေသတ်မှတ်လို့တိကျနိုင်လို့ပြောလို့ရှိရင် respondent ရဲ့ subjectivity ဆိုတာမိကုံးကိုဖြေတဲ့လူတွေ ਨੇ အများကြီးဆိုင်တယ်ဆိုတော့ကျွန်တော်က data တိုင်း quality ပြောလို့ရချင်မှရမယ်ကျွန်တော်သွားမေးတဲ့လူကသွားမေးတဲ့အချိန်သွားမယ့်အချိန်မှာရှိနေသူရဲ့စိတ်ကျဉ်းနှံ့မှုတွေပေါ့အများကြီးမှုတွေလို့ကျွန်တော်တို့ပြောလို့ရတယ်။နောက်ဒီမှာတွေ့လိမ့်မယ် target 0လို့ပြောချင်တာမဟုတ်ဘူး။ညာဘက်ချက်မှာကျွန်တော်ပြထားတာ target တွေနဲ့တိကျသတ်မှတ်တာမဟုတ်ဘူး။ကျွန်တော်ဒီဘက်ကညာဘက်ချက်ကဝါဇင်းနေနေကျွန်တော်တို့ပြထားတယ်။ employee satisfaction index ကတကယ်လို့ဆိုတာ65နဲ့နည်းနေမယ်ဆိုရင်ကျွန်တော်တို့ပါပြီ။အိကျဌာနတွေလုံးဝမကောင်းဘူးပြောလို့ရတယ်။65နဲ့85ကြားရှိနေနေဆိုရင်ဒါနည်းနည်းလေးမဆိုးတဆိုးပေါ့နော်။မီဝါပြရတဲ့သဘောပေါ့နော်တကယ်တမ်းကျွန်တော်လူကျင်တာဒီဘယ်လဲဆိုရင် threshold ကအနည်းဆုံးကျွန်တော်တို့ customer satisfaction employee satisfaction index ကိုကျွန်တော်အနည်းဆုံး65မှာအထက်ရမှာအိကျဌာနကိုကျွန်တော်က performance score နဲ့လို့ပြောမှလို့တော်ပြီးသတ်မှတ်လို့ရတယ်အဲ့မှာတွေ့လိမ့်မယ်ကျွန်တော်ရှေ့ပိုင်းကျွန်တော်တို့ဒီတန်းအကြောင်းပြောရခြင်းမှာလဲ measure မှာလုပ်တဲ့ချိန်မှာ measure owner လို့လည်းကျွန်တော်ခေါ်တယ်ပေါ့နော် KPI owner လို့လည်းကျွန်တော်တို့ပြောတယ် KPI owner ဆိုတာဒီအဲ့ဒီ KPI ကိုထိအောင်လုပ်ရမယ့်တာဝန်ရှိတဲ့လူကိုကျွန်တော်က KPI owner လို့ကျွန်တော်တို့ပြောတယ်ဆိုတော့ဒီ KPI ကိုခုနပြောခဲ့တဲ့85နဲ့အထက်မှာရနိုင်ဖို့အတွက်အဓိကတာဝန်ရှိလူဒီဘာလို့လဲဆိုရင် HR manager data custodian လို့ကျွန်တော်အိမ်မှာအသုံးအနှုန်းတစ်ခုရှိပါတယ် HR မှာအဲ့ဒါကဘာလဲဆိုတော့အဲ့ဒီခုနပြောခဲ့တဲ့ 80% ရလားမရလား85ရလားမရလားတွေ့ရမယ့်လူကဘာလို့လဲဆိုရင် HR analyst ပေါ့HR ဌာနမှာရှိတဲ့ကျွမ်းကျင်တဲ့စမ်းစစ်သူဒီခုနပြောခဲ့တဲ့ DKPI ငယ်ခုနပြောခဲ့တဲ့ data custodian လို့ကျွန်တော်တို့သတ်မှတ်တယ်ဆိုတော့ KPI နိုင်မှာကျွန်တော်ဘာသတ်မှတ်လဲဆိုရင်ခုနပြောခဲ့တဲ့ KPI owner နဲ့ data custodian နှစ်ယောက်ရှိဖို့လိုတယ်ဘာကြောင့်လဲဆိုတော့ဒီလူကပဲသူ KPI သူ့အတူတိုင်မယ်သူ့အတူပြန်သတ်မှတ်မယ်ဆိုရင်ဘယ်လိုမှကျွန်တော်လုပ်ငန်းဝင်တွေမှာစဉ်းပြေတာကြောင်းမရှိဘူးအဲ့ဒီတော့ကျွန်တော်ခုနနှစ်ခုပြန်ခွဲရတယ်ပေါ့နော် KPI owner ဒီတကယ်ကောင်းတဲ့ဖော်ရမယ်လူဒီရလက်ကိုရအောင်လုပ်ရမယ်လူဒီကျွန်တော်တို့ KPI owner လို့ပြောပြီးတော့အဲ့ဒါတကယ်ရမြတိုင်းတာတွက်ချက်မဲ့ဆန်းစစ်မဲ့လူကခုနပြောခဲ့တယ် data custodian လို့ကျွန်တော်တို့သတ်မှတ်တယ်ပေါ့နော်အဲ့မှာတွေ့လိမ့်မယ် lead time ဆိုတော့မတိုင်းတာခင်ကျွန်တော်14ရက်ချင်းယူပြီးကျွန်တော်တိုင်းတာဖို့လိုတယ်ကြိုပြောရမယ်ကြိုပြင်ဆင်ရမယ် data source ကကြားတဲ့အခါကျွန်တော်ဘယ်ရရမယ်ဆိုရင်ကျွန်တော်ဒီ survey report ကျွန်တော်ဝန်ထမ်းတွေ survey ကောက်လိုက်ပြီးတော့ရလာတဲ့ report ကိုအခြေခံကျွန်တော်တို့ပြောတယ်ပေါ့နော်ဆိုတော့တကယ်လို့ကျွန်တော်တို့ကကျွန်တော်တို့လုပ်ငန်းခွင်ထဲမှာ KPI သုံးမယ်လို့စဉ်းစားရင် KPI တစ်ခုချင်းအတွက်ကျွန်တော်ဒီတန်မျိုးတွေပြင်ထားဖို့လိုတယ်။ target ကဘာလဲ၊ table ကဘာလဲ၊ဘယ်လိုတွက်မှာတော့ဘယ်သူကတာဝန်ရှိတာတော့ DKPN ကဘာကိုတိုင်းတာတော့ဘယ်သူနဲ့ဆိုင်တာတော့ဘယ်နေရာကနေရှိရမှာတော့ဘယ် level တိုင်းတာတော့ဘယ် password တွေဒါတွေအကုန်လုံးကျွန်တော်တို့ရှိထားဖို့တော့လိုတယ်ပေါ့နော်။အဲ့လိုမျိုးပဲနဲ့ဒီမှာပုံမှန်ပြီကျွန်တော်လုပ်ငန်းဝင်တွေမှာသုံးတာဒီအတိုင်းပဲ။sales ကထားပါတော့ sales phone block အဲ့ဒါ KPN လို့ကျွန်တော်တကယ်မဟုတ်ဘူးနော်။တကယ်ကျွန်တော်တို့ school ဆိုတော့မှစဉ်းစားတဲ့ပုံစံက KPI တိုင်းတွေဒီတမချက်ရှိကိုရှိရမယ်အဲ့ဒါမှာကျွန်တော်ကခုနပြောခဲ့တဲ့ KPI ဒီတကယ်ကိုစနစ်တကျချတဲ့ KPI လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော် otherwise ဒါတွေကျွန်တော်မပါဘူးဆိုရင်ဘာပဲ area တိုင်းမှန်းလည်းမသိဘူးဘယ်သူနဲ့ဆိုင်မှန်းလည်းမသိဘူး target ကဘယ်လောက်ဖြစ်မှန်းလည်းမသိဘူး trend ကဘာမှန်းလည်းမသိဘူးဘယ်လိုတွက်ချက်မှန်းလည်းမသိဘူးဆိုတော့ KPI မျိုးသတ်မှတ်တာဒီတကယ်နော်အလကားပဲတကယ်ကြတဲ့ခါကျတော့လေဒါကျွန်တော်ရဲ့ school တော့တည်ယူစားရပြောတာပေါ့နော်နောက် reporting ပြန်လုပ်ရမယ် KPI ခုနမျိုး trend ပြန်ကြည့်ရမယ် quarter 1မှာဘယ်လိုနေလဲ quarter 2မှာဘယ်လိုနေဒါတွေကိုကျွန်တော်ပြန်ပြီးတော့ဘောဘလို့ခေါ်တော့ကျွန်တော်တို့လိုတယ်ပေါ့နော်။နောက်ဒီမှာတွေ့လိမ့်မယ်။ portfolio of initiative ဆိုတာကိုရှိတယ်။ခုနကကျွန်တော်ပြောခဲ့တဲ့အထဲမှာပါတယ်။ initiative ဆိုတာခုနကပြောခဲ့တဲ့ကျွန်တော်တို့KPI တွေရဖို့အတွက်ကျွန်တော်ကြိုတင်ပြင်ဆင်ရမယ့်ဥစ္စာတွေပေါ့နော်။ကိုယ့်ဘက်ကကြိုပြီးလုပ်မယ့်ဥစ္စာတွေရှိတယ်။အဲ့တော့ခုနကပြောခဲ့တဲ့လိုပဲကျွန်တော်ဒီ high level of customer satisfaction ရဖို့တဆိုကျွန်တော်တို့လုပ်ရမယ့်ဥစ္စာဒီ quarterly evaluation နဲ့ HR department performance ဆိုတာ။ HR ဌာနရဲ့ performance ကိုတခြားဌာနက manager တွေနဲ့ကျွန်တော်တို့ပြင်ပြီးတော့အကျဖြတ်တဲ့လုပ်ကိုကျွန်တော်တို့တုံးတော့တခါကျွန်တော်တို့လုပ်ပါမယ်အဲ့တော့မှတိုင်လို့ရမှာလို့ပွင့်လင်းပြောတော့ဆိုလိုချင်တာက HR ဌာန performance ကောင်းလားမကောင်းလားပြောဖို့ဒီတိုင်းမှာကျွန်တော်တို့တိုင်မကောက်တိုင်လို့မရဘူးအနည်းဆုံးတုံးတော့တခါကျွန်တော်ပြင်ပြီးတော့တခြားဌာနက manager နဲ့ပူးပေါင်းမှုကျွန်တော်တို့ပြင်ပြီးတော့ကဲဖြတ်တဲ့ဘက်ကိုကျွန်တော်တို့သွားဖို့လိုတယ်ဒါဒီတုံးတော့တခါ manager နဲ့ပြီးတော့ monthly sport survey or stats ရလာတိုင်းလာတိုင်းမှာ sport survey ဆိုတော့ဒီဝန်ထမ်းနိုင်ကိုကျွန်တော်မေးမှာမဟုတ်ဘူးဝန်ထမ်းတွေတဲကနေရွေးကောက်ပြီးတော့မှလိုက်မီးတဲ့စနစ်ကိုကျွန်တော်တို့လုပ်ဖို့လိုတယ်။အဲကျွန်တော်တို့အဲ့ဒါမှကျွန်တော်တို့ဝန်ထမ်းတွေမကျေနပ်မှုအသိမှကျွန်တော်ပြန်ပြီးတော့ customer satisfaction ရတဲ့ဘက်ကိုကျွန်တော်တို့
သွားလို့ရမှာပေါ့အဲ့တော့ပြောချင်တာကပါလဲဆိုကျွန်တော်ဒီခုနပြောခဲ့တဲ့ objective ရှိမယ် objective တစ်ခုချင်းတော့ကျွန်တော်ဒီ KPI နေရှိမယ် KPI တစ်ခုချင်းနဲ့ကျွန်တော်ပြန်ပြီးခုနပြောခဲ့တဲ့ initiative တွေပြန်ရှိဒီ KPI အထိကိုကျွန်တော်လုံးမဆောင်ရည်ကျွန်တော်တို့အများကြီးရှိပေါ့နော်ဒါကိုကျွန်တော်တို့ထိထားဖို့ကျွန်တော်တို့အများကြီးလိုပါတယ်အလားတူခုန KPI မှာလိုပဲကျွန်တော်ဒီ initiative description form ရှိတယ် initiative ရဲ့နာမည်ကပါလဲသူရဲ့ organization ရဲ့ initiative နာမည်ဖြစ်တဲ့အတွက်ကြောင့် OM1 နဲ့3နဲ့ Bay Area အတိုင်းမှာတော့ customer area အတိုင်းမှာလား initiative owner ကဘယ်သူလဲဆိုတော့ဘသူကဒါကိုဖန်တီးပေးရမှာလဲပေါ့နော်ဆိုလိုချင်တာကဖန်တီးပေးရမှာလဲလို့ပြောလို့ရှိရင်ဒီဟာ3သိန်းတယ်လို့ဘသူကအကြံပြုရမှာတော့ပြီးတော့ budget ဆိုတာဒီခုနပြောခဲ့တဲ့ဟိုတုံးလာတခါကျွန်တော်တို့ပြန်ပြီး manager နဲ့တွေ့မယ်လို့တလားတခါဝန်ထမ်းတွေ spot check လုပ်ပြီးကျွန်တော်တို့ survey time လို့ဆိုကိစ္စဒီကုမ္ပဏီတစ်ခုရှိမယ်ပြီးတော့ဘာလို့လဲပြောလို့ရှိရင် budget source ကကုမ္ပဏီရဲ့ချပေးမှာလားဘယ် budget ကကျွန်တော်တို့ပြောချင်တာပါလို့အများဆုံးကျွန်တော်နိုင်ငံနဲ့မတူတဲ့ချက်ကသူတို့စီမံကလုပ်ငန်းတော်များမှာကုမ္ပဏီစီသူ project နဲ့သွားတယ်လုပ်ငန်းတွေပြန်ခွဲသွားဒီကုမ္ပဏီစီကိုဘယ်သူကပေးမလဲဆိုကိစ္စကိုပြန်ပြီးတက်မှတ်ပေးဖို့လိုတယ် status ကပါလို့ဆိုလို့ရှိရင်initiative ကိုတုံးမယ်လို့ကျွန်တော်ဒီလက်ရှိအချိန်မှာကျွန်တော်တို့ propose လုပ်ထားတော့မရှိသေးတယ်။ဒါပေမဲ့ခုနပြောခဲ့လို့ initiative တစ်ခုချင်းတစ်ခုချင်းနဲ့ကျွန်တော်ပြန်ပြီးတော့ခုနပြောခဲ့တယ် identification တွေပြန်ပြီးလုပ်ထားဖို့တော့လိုတယ်။ KPI တစ်ခုချင်းနဲ့လုပ်ရမယ်။ initiative တစ်ခုချင်းလုပ်ရမယ်လို့ကျွန်တော်တို့ပြောချင်တာဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်တို့က KPI နဲ့ပတ်သက်ရင်ကျွန်တော်ခုနပြောခဲ့လို့ပေါ့နော်။နှစ်ပိုင်းခွဲတယ်ပေါ့နော်။ performance measurement ကကျွန်တော်ဒီ KPI ငယ်ပိုင်း improvement ကလည်းကျွန်တော်ခုန KPI ကိုပြန်ပြီးချိတ်ဆက်ပြီးသုံးရတယ်လို့ပြောလို့ရတယ်။building blocks ဆိုတော့ဒီဒီ square တုံးလေးတွေကကျွန်တော်ဒီဒီ performance version ကိုတိုင်းဟိုတိဆောက်ထားလို့ဆိုတာဒီ diligence နဲ့တိုင်းတယ်တိချက်ကဘာလဲဆိုရင် KPI selection ဘလို့ KPI နဲ့တိုင်းရမလို့ကျွန်တော်ပြင်ပြီးတော့ရွေးချယ်ဖို့လိုတယ်ပြီးတော့ရင်ခုနပြောခဲ့ KPI documentation KPI တခုဘယ် KPI နဲ့တိုင်းမယ်လို့ကျွန်တော်ရွေးပြီးသွားပြီဆိုရင်အဲ့ဒီ KPI နဲ့ပတ်သက်ပြီးကျွန်တော်ဒီတခုချင်းနဲ့ပြင်ပြီးတော့ documentation ပြန်လုပ်အောင် KPI တခုချင်းရဲ့အတိတ်ပဲကဘာလဲဘယ်သူနဲ့ဆိုင်လဲဘယ်သူကတိုင်းမှာတော့ဘလော့ခတိုင်းရမှာတော့တမချက်ကဘာလို့ဘလို့တွင်ဒါရရုံကိုပြန်ပြီးတက်မှတ်ဖို့လိုတယ်ပြီးတော့ data gathering ကကြတဲ့ခါကျတော့ KPI တစ်ခုချင်းပြန်တက်မှတ်ပြီးသွားရင်ခုနပြောခဲ့တဲ့target ပါလာပြီးသားပေါ့နော် KPI တစ်ခု define လုပ်ပြီးသွားရင် KPI တွေကိုကျွန်တော်သိချာတက်မှတ်ပြီးသွားပြီဆိုရင်လူတွေပြန်ပြီးကျွန်တော်ပြန်တွေ့ချရတယ်ဘယ်သူကဘယ်သူအတွက်ကဘယ် KPI အတိုင်းမယ်ဘယ်ဌာနလောက်ကဘယ် KPI အတိုင်းမယ်ဘယ်ကျွန်တော် unit အတွက်ကဘယ် KPI အတိုင်းမယ်ပြန်တက်မှတ်တယ်ပြီးတော့မှအဲ့ဒီခုနပြောခဲ့တဲ့တယောက်ချင်းတစ်ဖွဲ့ချင်းတထနာချင်းပြင်ပြီးကျွန်တော်တို့က KPI နဲ့ပတ်သက်တဲ့ data တွေပြန်စုရတယ် data ပြန်စုပြီးကျွန်တော် organize ပြန်လုပ်တယ်နောက်ဆုံးမှကျွန်တော် visualization လုပ်တယ်ဆိုကြတဲ့အခါကျတော့အဲ့ရလာတဲ့ data တွေကိုကျွန်တော် management မြင်အောင်ကျွန်တော်ပြင်ပြီးတော့ visualize လုပ်တယ်ပြောတော့ဆိုတော့မြင်အောင်ပြင်ပြရတာပေါ့နော် maybe graph တွေနဲ့ပြချင်းပြမယ် table တွေနဲ့ပြချင်းပြမယ် bar chart တွေနဲ့ကျွန်တော်ပြချင်းပြမယ် pie chart တွေနဲ့ကျွန်တော်ပြချင်းပြမယ်ဒါစီအဓိကဘာလဲဆိုရင် decision maker တွေကိုယ်တိုင်ကခုနပြော KPI account နဲ့ phone တွေ owner တွေကိုယ်တိုင်ကသူတို့လုပ်နေတာဘလော့ထိအကျိုးထိရောက်နေပြီလို့ဆိုတာသိအောင်ကျွန်တော်ပြန်ပြီးတော့ရှင်းပြပေးဖို့လို့ခုနပြောခဲ့တယ် visualization လုပ်တယ်ဒါကခုန measurement အပိုင်းပဲ improvement ဘိုင်းကြတဲ့ခါကျရင်ကျွန်တော်ဘာတွေပါလဲဆိုလို့ရှိရင်ရလာတဲ့ data တွေပြန် analysis ပြန်လုပ်ရတယ် report တွေပြန်ကြည့်ရတယ်အဲ့မှာ initiative management ဆိုတာခုနပြော performance တက်လာဖို့လို့ကျွန်တော်ဒီ landing တွေလောရဲ့ကိစ္စရှိမယ် performance ကကြတိဆောက်ရပိုင်းညားရှိတယ်ဆိုတော့ပြောချင်တာကနှစ်ပိုင်းပြန်ခွဲနှားလိုက်ဖို့လိုတယ်ကျွန်တော် KPI ဒီ performance standard အပိုင်းမှာပဲကျွန်တော်တို့ပါတယ်ဒါပေမဲ့ပြောချင်တာကဒီဒီ structure ကြီးတစ်ခုလုံးခိုင်မြဲဖို့ဆိုရင်တိုင်းတဲ့တစ်ခုနဲ့ကျွန်တော်တို့မရအောင်အပေါ်က improvement ကိုလည်းကျွန်တော်လုပ်မှာကျွန်တော်ခုနပြောခဲ့တဲ့ဒီ structure ကြီးတစ်ခုလုံးကကျွန်တော်တို့ခိုင်မာတယ်လို့ကျွန်တော်တို့ပြောချင်တာပေါ့နော် okay beyond တိုင်းတဲ့အခါမှာဘယ်လိုသွားလဲဆိုလို့ရှိရင်ထိစုံမှာ top management ရှိမယ်သူကဘာလုပ်လဲဆိုရင် direction setting လုပ်မယ်ဒါတော့ဘယ်လိုလုပ်မလဲဘာဖြစ်အောင်လုပ်မလဲ mandate ကြီးကျွန်တော်ချတယ်ပြီးတော့ရင် promote system ဆိုတာဒီ KPI သုံးမယ် performance culture ဆိုရယ် performance management system မျိုးသွား promote လုပ်ရတယ်။ဘာလို့လုပ်ငန်းအနေနဲ့ performance standard စနစ်ကိုငါတို့အကောင့်တွေဖော်တော့မယ်။အားလုံးသိအောင်ပြောမယ်။နောက်တစ်ချက်က ensure buy-in ဆိုတာ company မှာရှိတဲ့ဝန်ထမ်းတွေအားလုံးကစိတ်ပါလက်ပါနဲ့ပါတော့သူကလုပ်ပြရမယ်။ဟုတ်တော့ဒါက top management ကလုပ်ပြီးလို့ရတယ်ပေါ့နော်။နောက်အကောင့်တွေဖော်တဲ့ချိန်မှာသူဒီနောက်ကအကောင့်တွေဖော်နေလူ supporting ကောင်းကလုပ်ပေးဖို့လိုတယ်။လိုအပ်လိုက်သူဒီ decision ချပေးရမယ်။အဲ့ကျွန်တော်တို့မှမတွေ့ရတဲ့ culture တခုကဘာလဲလို့ဆိုလို့ရှိရင်သူက international မှာသွားတဲ့ပုံစံက strategy and performance officer တသက်ရှိတယ်။တချို့နေရာမှာတချို့ company ကြီးမှာကျွန်တော်တွေ့ရတဲ့လက်ရှိတယ်။ဒါပေမဲ့နည်းတယ်ပေါ့နော်ဒီမှာတော့တော်လေးနည်းတယ်။အဓိကဆိုတော့ဘာလဲဆိုတော့ performance officer က strategy and performance officer ကဘာလို့လဲဆိုရင် framework တွေချတာ။ performance framework တွေသတ်မှတ်တယ်။ system တွေသတ်မှတ်တယ်။
သူစီပြန်ပြင်းနေပြီးတော့ရင် performance ကချာကိုသူဒီ honesty တစ်ခုလုံးမှာ corner ခေါ်တဲ့ကိစ္စကိုသွတ်တောင်းကြီးလုပ်တယ်နောက်ပြီးကျွန်တော်ဆက်ပြောမယ့်ထဲမှာပါတယ် alignment ဆိုတာပါတယ် vertical alignment နေ horizontal alignment နေ system ကိုသူကပုံမှန်သူကပြန်ပြီးတော့ maintain ပြန်လုပ်ပြီးတယ်ပေါ့နော်ကျွန်တော်တို့စီမှာဆိုတာဒီ HR ဖြစ်နေတယ်တာမန်ဖြစ်တော့ strategy and performance office ကိုတသက်မထားနိုင်ဘူးဆိုရင်ဒါတွေလုံးဝမဟုတ်စားလုံးကျွန်တော်တို့ရဲ့ HR ထံလုံးကိုကျွန်တော်တို့ပြောလို့ရတယ်ပေါ့နော်design လုပ်တဲ့ဥစ္စာတွေ framework ချတဲ့ဥစ္စာတွေ system လုပ်တဲ့ဥစ္စာအလုံးကအဲကျွန်တော်တို့စီမှာဆိုတော့ HR ဖြစ်မှာပေါ့သူတို့စီမှာတော့ strategy and performance officer ကြားဘူးလားမသိဘူး chief performance officer ဆိုရတယ်ကြားဘူးလား chief performance officer ဆိုပြီးတော့ထားလာပြီသူကခုနပြောခဲ့တဲ့ DD office ကသူ head ဖြစ်မှာပေါ့နော်မနိုင်ပြောတော့ဒီကကိုယ့်ရဲ့လုပ်ငန်းမှာရှိတဲ့ဝန်ထမ်းတွေအလုံးနဲ့ organization တွေအလုံးနဲ့ BU တွေအလုံးနဲ့ performance တက်လာအောင် framework တွေချမယ် system တွေတတ်မှတ်မယ် tools တွေပြင်ဆင်မယ်ကောင်းတဲ့ form မယ်alignment ပြန်ချင်းဒါတွေအားလုံးကခုနပြောခဲ့တယ် strategy and performance office ကနေကျွန်တော်တော်တယ်ပြောလို့ရတယ်ဌာနတစ်ခုချင်းကကြတော့ assume ownership ဆိုတော့ तू က तू တာဝန်ယူရမယ် तू နဲ့သူ့အတွက်သတ်မှတ်ပြီးတဲ့ KPI တွေအားလုံးကို तू တာဝန်ယူပြီးတော့ခေါင်းထဲပို့ရမယ် तू ဌာနကပဲ data တွေ collect လုပ်ရမယ် report လုပ်ရမယ် lower decision တွေချရမယ် action တွေလုပ်ရမယ်ဆိုတော့ပြောချင်တာက KPI ကိုကျွန်တော်ခေါင်းထဲပို့မယ်ဆိုရင် तू level လိုက်ကျွန်တော်လုပ်ရမယ်လို့ဒီကမတူဘူးပြောချင်တာပေါ့နော်အဲ့မှာကျွန်တော်တခြားစကားလုံးတွေပါပါသေးတယ်လို့ပြောရင် KRA လိုဟာမျိုးတွေမှတ်ထားပါအိရှာမှာဆိုရင် HR ဌာနတစ်ခုရဲ့တကယ်လို့လို့တလားလို့ပြောရင် recruitment selection ကျွန်တော်ပြောလို့ရမယ် training ပြောလို့ဒါတွေအားလုံးက KRA ပေါ့နော်အဲ့ recruitment selection မှာမှပြန်ပြီးတော့ KPI ပြန်သတ်မှတ်တဲ့ဥစ္စာရှိမယ် KPI ကဲ့သို့ပဲအဲ့လောက် key မကြပါဘူးအရေးမကြီးဘူးကျွန်တော်ဒီ performance indicator ပြန်ပြီးသတ်မှတ်ဖို့လေကျွန်တော်တို့ drive မျိုးတွေရှိတယ်နောက် measure ကဘာတွေတိုင်းမှာလဲ metrics ကဘာတွေတိုင်းမှာတော့နောက် KRA ဘာတွေသတ်မှတ်မလဲဆိုဥစ္စာတွေကျွန်တော်ဒါတွေအားလုံးကအခြေအနေမှာပါတယ်ပေါ့နော်တကယ်တမ်းကတော့ကျွန်တော်တို့သိတယ်အဓိကနှစ်ခုပါပဲ KPI နဲ့ matrix ကိုကျွန်တော်အဓိကထားစဉ်းစားပို့ပြီးတော့ကောင်းတယ်ဘလို matrix နဲ့ time နဲ့ပေါ့နော်အဲ့တော့ matrix ဆိုပြောရင်ဒီမှာပုံလေးမှာပြထားတယ် air temperature ဘယ်လောက်ရှိလဲလေထုရဲ့ပူချိန်ဘယ်လောက်ရှိလဲပေါ့နော်လေထုရဲ့ကျွန်တော်ဆိုတိုင်းသားဘယ်လောက်ရှိလဲဒါတွေအားလုံးကိုကျွန်တော်က matrix ဆိုကျွန်တော်ခေါ်တယ်ပေါ့နော်ဆိုအလွယ်ဆုံးနည်းလမ်းကတော့ KPI နဲ့ matrix ဆိုကျွန်တော်သုံးတာပို့ကောင်းတယ်ဟောနားလဲရတယ်ပို့လွယ်လို့ပေါ့နော် KPI လို့ကျွန်တော်တို့ပြောရင်နောက်မှဆက်ပြောမယ့်ထဲမှာကျွန်တော်ပါမယ်ကျွန်တော်အခုတခါပြောလိုက်မယ် KPI တိုင်းမှာပါမယ်ချစ်လက်တစ်ခုရှိအဲ့ဒါကပါလို့ဆိုလို့ရှိရင်အဲကျွန်တော်တို့ school ဆိုတော့ကတော့စဉ်းစားတဲ့ပုံစံက KPI ဆိုရင်ရှေ့ဆုံးမှာယာကိုင်းလို့ဆိုတာပါခြင်းပါမပါခြင်းဒေါ်လာဆိုင်ပါမပါခြင်းကျွန်တော်တို့နံပါတ်ဆိုရဲဟာပါကိုပါရမယ်အဲ့ဒါမျိုးကမှကျွန်တော်တို့က KPI လို့သတ်မှတ်တယ်ဘောနော်ပြောချင်တာဆိုတော့ net promoter score ကိုကျွန်တော်ခေါ်တယ်ပေါ့နော်ကိုစီကနေပြီးတော့service down product ကိုကျွန်တော်ဝယ်သွားတယ်ပြီးဆိုကိုယ့်ရဲ့လုပ်ငန်းအကြောင်းကိုပြန်ပြီးတော့ account ပြောတဲ့လူရှိတယ်မ account ပြောတဲ့လူရှိတယ် account ပြောတဲ့လူရေးတွေထက်ကနေမ account ပြောလူရေးတွေကိုကျွန်တော်တို့က net promoter score ကိုကျွန်တော်တို့ပြောတယ်ပေါ့နော်ဘယ်နေရာခိုင်လို့ရှိတယ်လဲပေါ့လူတရာဈေးဝယ်သွားပြီးတော့ account ပြောတဲ့လူက50ရှိတယ်ဆိုပြောတဲ့လူ50ရှိ net promoter score ကျွန်တော်တို့က0ပေါ့နော်တာမန်ဖြစ်လူပြတ်ကြတာကိုဒါမျိုးကိုကျွန်တော် KPI နဲ့ပြောတယ်နောက် budget variance ကိုခေါ်တယ်ကျွန်တော်တို့ပုံမှန်ပြီးကျွန်တော် budget ချပေးလိုက်တယ် HR မှာလည်း budget ရှိမယ် sales မှာလည်း budget ရှိမယ် marketing မှာလည်း budget ရှိမယ်ဘယ်လောက်ထိကျွန်တော်တို့ budget အပြောင်းအလဲရှိတယ်လဲပေါ့နော်ဒါကိုကျွန်တော်တိုင်းနေဥစ္စာမျိုးကိုကျွန်တော် KPI နဲ့ပြောလို့ရတယ် hotel မှာဆိုရင် hotel occupancy rate ပေါ့ hotel မှာရှိတဲ့အခန်းတွေအားလုံးရဲ့ဘယ်နေရာခန်းတုန်းကကျွန်တော်တို့ငှားရတယ်ဆိုကိစ္စကိုကျွန်တော်က KPI နဲ့သတ်မှတ်တယ် revenue ဘယ်လောက်ရလဲကျွန်တော်တို့ဒါဒီ KPI နဲ့ပြောလို့ရတယ်နောက် dollar operating cost ကစုစုပေါင်းကျွန်တော်လုပ်ငန်း level စီဘယ်လောက်ကုန်လဲဆိုဥစ္စာဒီကျွန်တော်တို့ရဲ့ KPI ပေါ့နော်ဆိုပြောချင်တာကဘာလဲဆိုတော့ percent net promoter score လို့ပြောရင်ဒါတိုင်းနေစနစ်ဒါပေမဲ့သူနဲ့အမြင်နဲ့ကပ်ဖို့လိုတာဒီဘာလဲဆိုရင် target ပါဖို့လိုတယ်ဘလောက်ဖြစ်ချင်လဲဆိုဥစ္စာကိုကျွန်တော်တို့ KPI ထင်စင်းသားကို KPI ကို target ကပ်လိုက်တော့မှကျွန်တော်ခုနကပြောခဲ့တိုင်းနိုင်ငံလိုရတဲ့ဘက်ကိုကျွန်တော်သွားတယ်လို့ပြောလို့ရတယ်ပေါ့နော်